ငယ်ချင်းများလုံးမမင်္ဂပါကြည်ရင်မူပီကနေကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Night in the Museum ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါရယ်တခါတုန်းကညညဆိုရင်ရုပ်ထုတွေအသက်ဝင်လာတဲ့ရှေးဟောင်းပြတိုက်ကြီးတစ်ခုရှိပါရယ်နှစ်ပေါင်း1000တန်းရှိပြီဖြစ်တဲ့ရုပ်ထုဟောင်းတွေပါဝင်ပြတိုက်ထဲမှာရှိတဲ့အခြားသောຢာတွေအားလုံးဟာညနေ6:00ကျော်သွားပြီဆိုရင်အသက်ဝင်လာကြပါရယ်လယ်ရီလို့ခေါ်တဲ့အမျိုးသားတစ်ယောက်ကထိုးပြတိုက်ကြီးရဲ့ညဆောင်အလုပ်ကိုလုပ်ကိုင်နေသူဖြစ်ပြီးအခုချိန်မှာသူဟာအခြားလုပ်ကိစ္စတစ်ခုနဲ့ဂျပန်ကိုပြောင်းရွှေ့ရတော့မှာပါအတဝင်လာတဲ့ရုပ်ထုတွေအကြောင်းကိုလည်းသူတယောက်တည်းကပဲတည်ထားတာဖြစ်ပြီးအခုသူ့ရဲ့ညသောတာဝန်ကိုလွှဲယူမဲ့လူတယောက်ကိုလည်းအမြန်လိုက်ရှာနေခဲ့ပါတယ်။ပြားတိုက်ကိုအလုလာရောက်ရှောက်ထားတဲ့သူတွေကများပင်မဲ့လို့အတဝင်တဲ့ရုပ်တွေရဲ့၆လမ်းမှုကိုခံရတာကြောင့်တ냐တော်မခံမဲ့အကုန်ထွက်ပြေးသွားခဲ့ကြပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးလယ်ရီဟာလည်းအတော်လေးကိုအကြံအိုက်နေခဲ့ပြီးတော့အသေးခန့်အပ်ထားတဲ့ညသောတွေကိုမချောက်လက်မဲ့နေလို့မရဘူးလားလို့မေးကြည့်ခဲ့ပါတယ်။အတဝင်လာတဲ့ရုပ်တွေတဲကမှမစ္စတာတက်ဒီလို့ခေါ်တဲ့မျိုးတော်ဝင်တယောက်ကစကားပြောလာခဲ့ပြီးတော့လယ်ရီရဲ့တားဖြစ်သူနစ်ကိုညားဆောင်ဖြစ်ခန့်အပ်လိုက်ရင်မကောင်းဘူးလားလို့ပြန်ပြောခဲ့ပါရယ်။အမှန်တကယ်တော့လယ်ရီရဲ့တားဖြစ်သူနစ်ဟာလည်းဒီပြားတဲ့ထဲမှာရှိတဲ့အသက်ဝင်တဲ့ရုပ်ထုတွေအကြောင်းကိုတည်ထားနေမိတာဖြစ်ပြီးအဖေဖြစ်သူရဲ့အခြေအရာကိုလိုက်နေနိုင်ပါမလားဆိုတာစမ်းသပ်ကြည့်တင်တယ်လို့မစ္စတာတက်ဒီကပြောပြခဲ့ပါရယ်။လယ်ရီကလည်းသူတက်နိုင်တဲ့အကြံကုံသွားတဲ့အခါမှာမစ္စတာတက်ဒီပြောတဲ့အတိုင်းပဲစမ်းလုံးကြည့်ဖို့ဆုံးဖြတ်ခဲ့လိုက်ပြီးတော့ပြားတဲ့ထဲမှာရှိကြတဲ့ရုပ်ထုတွေအားလုံးရဲ့ဘက်မှလည်းအယံကိုပျော်ရွှင်သွားခဲ့ကြပါရယ်။လယ်ရီရဲ့တာဖြစ်သူနေဟာအထက်တန်းကြောင်းတက်နေတဲ့လူငယ်လေးတယောက်ဖြစ်ပြီးတော့ကျောင်းကကျင်းပတဲ့ဂီတပြိုင်ပွဲတစ်ခုကိုလည်းဝင်ရောက်ရှင်ပြိုင်ဖို့ကြိုးစားနေခဲ့ပါတယ်။တကယ်တမ်းမှာတော့နေဟာကိစ္စတိုင်းကိုလဲလဲချော်ချော်တကြီးပဲလုပ်တတ်တဲ့လူငယ်လေးတယောက်ဖြစ်ပြီးတော့သူမလွဲတဲ့နေဆိုတာကလည်းအတော်လေးကိုရှာပါတယ်။ကလဲရာလို့ခေါ်တဲ့အတန်းပေါ်တငယ်ချင်းမလေးကိုလည်းနေကချိတ်ချိုက်နေခဲ့တာဖြစ်ပြီးသူတလွဲတွေလုံးမိသွားမှဆိုးတဲ့အတွက်ကြောင့်မဖွင့်ပြောဘဲနဲ့လည်းနေနေခဲ့ပါတယ်။ဂီတလူရဲပွဲကိုလည်းနေကဝင်ရောက်ရှင်ပြိုင်ခဲ့ပြီးအခြားလူတွေလိုမျိုးဒုတိယမတုံးပဲထူးထူးဆန်းဆန်း DJ ဇက်ကိုအသုံးပြုလာခဲ့ပါတယ်။စစ်စေးရတာဝန်ရှိသူဖြစ်တဲ့မစ္စစ်မလီယာကလည်းနစ်ရဲ့ DJ လက်စွမ်းတွေကိုနားထောင်အကဲဖြတ်နေခဲ့ပြီးတော့ဒီနေ့ရင်တန်းလမ်းမှာပဲနစ်ကထပ်ပြီးတော့အမားလုံးမိသွားခဲ့ပါတယ်။ဂီတာ DJ နဲ့ကိုပါဖို့သူ့ကိုရွေးချယ်တော့မှမဟုတ်တော့ဘူးလို့စိုးရိမ်စိတ်တွေဝင်လာခဲ့ပြီးတီလက်စ DJ ကိုတော့မတီးတော့ပဲအခန်းရဲ့ပြင်ပကိုပြေးထွက်သွားခဲ့ပါတယ်။ဒီကဘာပေါ်မှာသူ့လောက်တလွဲလုံးတဲ့သူရှိမှမဟုတ်ဘူးလို့သူ့ကိုယ်သူပြန်ပြောနေခဲ့ပြီးတော့စိတ်ပြတ်စွာနဲ့ပဲကြောင်းထဲကနေထွက်သွားခဲ့ပါတယ်။ညနေချိန်ရောက်တဲ့အခါမှာတော့အဖေဖြစ်သူ Larry ကနစ်ကိုစားတော့ဆိုင်တစ်ခုစီခေါ်သွားခဲ့ပြီးတော့ပြားတိုက်မှာညဆောင်အလုံးလုံးကြည့်ရင်ဘလို့လဲလို့ပြန်ပြောခဲ့ပါတယ်။သူ့ရဲ့တလွဲလုံးရက်တွေလည်းယောနေသွားလိမ့်မယ်လို့ Larry ကရှင်းပြနေခဲ့ပြီးအတဝင်လာတဲ့ရုပ်ထုတွေအကြောင်းကိုလည်းသိပြီးသားဖြစ်နေပြီပဲလို့ပြောပြခဲ့ပါတယ်။စိတ်ထဲကြနေတဲ့နေရဘက်မှလည်းဘာမှလုံးချင်ကန်ချင်စိတ်မရှိတာကြောင့်မို့လို့သူ့ရဲ့အဖေပြောတဲ့အတိုင်းပဲညဆောင်လုပ်ဖို့အတွက်သဘောတူခဲ့လိုက်ပြီးတော့နောက်နေ့ကျရင်ပြားတိုက်ကိုသွားလိုက်မယ်လို့ပြန်ပြောခဲ့ပါတယ်။ဒီလိုနဲ့ပဲနေတို့တာဖတ်ဟာအိမ်ကိုပြန်လာခဲ့လိုက်ကြပြီးတော့နောက်တစ်နေ့ညနေရောက်မှပြားတိုက်စီကိုနေကညဆောင်ဆောက်ဖို့အတွက်သွားခဲ့ပါတယ်။ပြားတိုက်ရဲ့ပိုင်ရှင်ဖြစ်တဲ့ Mr. William ကလည်းနေကိုစောင့်နေခဲ့ပြီးတော့ချင်းထားတာတဲ့3မိနစ်တောင်နောက်ကျတယ်လို့ပြောဆိုနေခဲ့ပါတယ်။ဗီတာဝီလီယန်တစ်ဖက်ကိုလှည့်နေတဲ့အချိန်မှာပဲညနေ6နာရီကထိုးသွားခဲ့ပြီးတော့ပြားတဲ့ထဲမှာရှိတဲ့ရုပ်ထုကြီးတွေအားလုံးကလည်းစတင်ပြီးတော့အသက်ဝင်လာခဲ့ပါတယ်။ဒီပြပြကိုမြင်လိုက်ရတဲ့နေ့ကလည်းမစ္စတာဝီလီယန်ကိုအပြင်ထွက်သွားအောင်အမြန်လှုပ်ခဲ့ပြီးကံကောင်းစွာနဲ့ပဲရုပ်ထုကြီးတွေကိုတတိမထားမိပဲထွက်ခွာသွားခဲ့ပါတယ်။လယ်ရီရဲ့တာဖြစ်သူနစ်ရောက်လာတဲ့အခါမှာတော့ရုပ်ထုတွေအားလုံးဟာဝမ်းပန်းတသာနဲ့ကြိုဆိုနေခဲ့ကြပြီးမစ္စတာတယ်ရီကလည်းသူဒီမှာရှိနေတဲ့အချိန်တစ်ခုခုတော့သိယူနိုင်လိမ့်မယ်လို့ပြောပြခဲ့ပါတယ်။ပြားတိုက်ကြီးထဲမှာရှိနေတဲ့ခြေရောင်းပစ္စည်းမှန်သမျှကလည်းအသက်ဝင်လှုပ်ရှားလာခဲ့ပြီးတော့ဒီထဲမှာပဲပတ်ပြီးစော်ကားတောင်းချနေခဲ့ကြပါတယ်။နေ့ကမစ္စတာတက်ဒီတို့နဲ့အရင်တုန်းကခင်မင်ရင်းနှီးလာခဲ့တာကြောင့်မို့လို့သူတို့ရဲ့စူညံတန်းနေနဲ့အရှုပ်ထုပ်တွေကိုလည်းခံနိုင်ရရှိနေခဲ့ပါတယ်။ရုပ်ထုတွေလိုအပ်တဲ့အကူအညီမှန်သမျှကိုလည်းလိုက်လံပြီးတော့ပါအကူအညီပေးခဲ့ပြီးတော့အဲ့ဒီထက်ကမှပူကာဟွန်တာလို့ခေါ်တဲ့မြို့သူမြို့ငယ်လေးတယောက်ဟာနေ့အတွက်လက်ဆောင်တစ်ခုပေးခဲ့ပါတယ်။ထိုလက်ဆောင်ကတော့သူတို့အခုရှိနေတဲ့ခြေရောင်းပြားတိုက်ကြီးရဲ့ဓာတ်ပုံပိုစတာတစ်ခုဖြစ်ပြီးတော့နေကရဘာမလဲလက်ဆောင်ကိုယူကသူ့ရဲ့ဂျိုဘော့အီတက်ကိုထိုးထည့်ထားခဲ့လိုက်ပါတယ်။ထိုချိန်မှာပဲဂျပန်ကိုရောက်သွားတဲ့အဖေဖြစ်သူလယ်ရီကနေစီကိုပုံဆက်လာခဲ့ပြီးတော့အချိန်နေတွေဘလို့ရှိတယ်လဲလို့လှမ်းပြီးတော့မေးခဲ့ပါတယ်။အခုထိတော့အရာအလုံးစင်ပြေနေသေးတယ်လို့နေဟာပြန်ပြောခဲ့ပြီးတော့အဲ့ဒါဆိုရင်ပြားတဲ့ရဲ့တစ်ဖက်မှာရှိနေတဲ့မြေအောက်ခန်းတကားကိုပိတ်ပေးပါလားလို့အဖေဖြစ်သူကတောင်းဆိုခဲ့ပါတယ်။မနေ့တုန်းကသူညားဆောက်ရင်မပိတ်မိခဲ့လိုက်ဘူးလို့နေကိုပြန်ရှင်းပြနေခဲ့ပြီးတော့အရေးကြီးဆုံးကပစ္စည်းဟောင်းတွေထားထားတဲ့ကိုရောင်တကားကိုပိတ်ဖြစ်အောင်ပိတ်ရမယ်လို့မှာခဲ့ပါတယ်။နက်ခါတလွဲတကြီးလုတ်တက်တဲ့ဆိုတာကိုလည်းလယ်ရီကသိနေခဲ့တဲ့အတွက်ကြောင့်ဂျပန်ကိုမတော်ခင်သူမြဲကန်ဆောင်ထားလေးရှိတဲ့ဒမီတလက်ကိုလည်းပေးထားခဲ့လိုက်ပါတယ်။အဲ့ဒီဒမီကိုအသုံးပြုပြီးမြေရောက်ခန်းထဲကိုဆင်းသွားရမှာဖြစ်ပြီးတော့အားလုံးတို့ရဲ့အရေးကြီးတဲ့ကိုတောင်တကားတစ်ခုကိုလည်းတော့ခတ်ကပြန်လဲချိတ်ပေးရမှာပဲဖြစ်ပါတယ်။အဖေဖြစ်သူပြောတဲ့အတိုင်းပဲနက်ခါရန်ကိုကြောက်စရာကောင်းတဲ့မြေရောက်ခန်းကြီးထဲကိုတယောက်တည်းဆင်းသွားခဲ့ပြီးတော့ပစ္စည်းဟောင်းနေရှိနေတဲ့ကိုတောင်တကားကြီးကိုလည်းတွားရောက်ပေးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့အထဲမှာရှိနေတဲ့ရုပ်ထုကြီးတွေရဲ့၆လက်မှုကြောင့်နက်ခါကိုတောင်တကားကိုတော့ခတ်မပေးဘဲနဲ့ကျောင်းတုံးတစ်ခုနဲ့သာပိတ်ပြီးတော့ပဲအပေါ်ဓာတ်ကိုချက်ချင်းပြည့်တက်သွားခဲ့ပါတယ်။မစ္စတာတက်ဒီတို့စီပြန်ရောက်လာတဲ့အခါမှာတော့တကားကိုတော့ခတ်ပိတ်ခဲ့တယ်လို့ပြန်ဖြေခဲ့လိုက်ပြီးသူတို့တွေစကားပြောလို့မဆုံးခင်မှာပဲကိုတော်ထဲမှာရှိနေတဲ့တားမြစ်ရုပ်ထုတစ်ခုဟာတပ်ဝင်လာခဲ့ပါတယ်။ခမူရာလို့ခေါ်တဲ့ရှေးအောင်အီဂျီရုပ်ထုတစ်ခုဟာတပ်ဝင်လာခဲ့ပြီးတော့ဒီကဘာကြီးကိုတပန်အုပ်ဆိုးဖို့အတွက်ပြန်လာပြီးလို့ကြွေးကြော်နေခဲ့ပါတယ်။မြေရောက်ခန်းထဲကနေလည်းခမူရာဟာတတ်မှတ်ထွက်လာခဲ့လိုက်ပြီးတော့
ဒီပြားလိုက်ကြီးရဲ့အဓိကသက်ဝင်ရှင်ဖြစ်တဲ့ရွှေရောင်ကြောင်ပြားတစ်ချက်ကိုလည်းခိုးယူဖို့လုပ်ခဲ့ပါတယ်။အရင်ကြောင်ပြားကိုအသုံးပြုပြီးဒေသုံးသွားတဲ့ဝင်းကျင်နဲ့အားလုံးကိုပြန်ခေါ်မှာဖြစ်ပြီးတော့ကဘာကြီးကိုတဖန်ပြန်လဲအုပ်စိုးရအောင်လုပ်မှာပဲဖြစ်ပါတယ်။ရွှေရောင်ကြောင်ပြားပြောင်းသွားတဲ့ဆိုတဲ့အကြောင်းကိုလည်းခဏကြာမှာမစ္စတာတက်ဒီနဲ့နေတူကသိရှိသွားခဲ့
Nebawin yodu to show Yabamale Kamurago dead and like Panga Jabari. Turori Biara Yemago Yodore Kamaro Kamuraha Piotaga Bido. Now the name Nibian Twitter Chendi Dugo Mashana Musoye. She how Yoturi Aloha Tara Dame Twali Melu Piopiake Bari. Tojimabe Ju and Lukore Mudming and Diabo Lenani Chala Kabido. She how Jabiago Koyudore Kamura Pedwani Lesura Ayungan the same Piata Bini Kabari. Aku Duga Ijimurojisigo Piantani Bilu Mudming and Juanga Piopiake Bido. Nene Poetari Alumia Bamale, Egypt Pachigari, Piata Tare, Pachibia Gansigo, Twalaga Jabari. Miaviatasi Bido Be, Pachibia Gansigo, Twagalai Jabido. Kangosa Nebe, Biaganego, Kuma, Wentare, Kamuragule, Lime Dagabari. Shuyam Jabia, Swanjan, Pachigachati, Alumale, Dangwen Lagabido. Mr. Dadine, Nedu Yabamale, Kamuragu, Teta Lipanga Jabari. Tabime, Kamura, Egypt Pachigata Chateka, Yangu Sudan, Napiatabago, Notara on Lokabi. Tuzan Nebe, Adi Nebiaha, Lubonsamaho, Betelisan Bonapchine Gabari. Kamuraga, Mojo Nebiago, Lina the Cardine, Tubaba, see Yonga Labido. Dodi do Kapachigo, Osojam, Lupiagabari. Nebiaso let the Lisangale, Kamurai, Piotagari, Alman, Yotagabido. Shuyan Tabiago, Don Chalu Yame, Niago, to the Lupiagabari. A Sayon Tabani, Kanida Gule, Wayalaga Labido. Adima Biatare, Apuda, Pajigata Chategule, Wendaga Jabari. Kamurago, Lipani, Nido Yabamale, Machaki Mabe, Akanego, Tama Yashi Lagabi. Dodo the Quelungaba, Pajigarego, Wincha Tagabari. She how Egypt Yajani Kuregule, Yashi Doga Jabido. Kamurane, Mujunapia, they saw not a winning ego, Pianet, the Dumbo, Lone Gabari. Nedo Yabamale, a Chemilibe, Layout, Tazibu, Lone Domabe. Kamura, Shuyam Tabiago, don't you be Kida than the Choco, Dika Negabari. Kamurae, Kida than the Bison Dore, Kamaro, Shiga, Tinya Guregani, Tusan at Kajika Puin Lagabi. Ategani Lem, Yiguilum, you account Yidika, Topo Lagabari. Neba when Potari Alonga, Tinya Negani Tolare, Yiguilon, Nego, Kukan, Taka Jabido. Adi de Cabo, Bianbina, Miami, Lupia Piagabari. Lungalini ha, Bunny de Cabo, Palupian Bayamalesura, Chanyashi Dagabido. Do ya pay like that, Tamilio Togam, Yiguri, Alongo Kugan Kawe Takakabari. Kamura Madayani, the Nyangu Yashigule, Nika, Yau Daga Labido. Shuyan Jabiaka Tolade, Kida Dance Negule, Jamia de Cabo, Juda Negabari. Do ya Marcuja, Potari Alon, Dilupinia, Sura Gule, Pian Dumi Lagabido. Kamurati Machine de Shuyan Jabiago, Luyuka, Kida Dance and Kugu, Pianle de Cabari. Mojo Napiaba went, then Yagude Kane Twalade, winning it, Kongongule, Mr. Tadido Puka, Chainsway Taka Bina Gabi. Niaba Male, Nason Kida, that's the Kuza, Dikabo Jamarore. Tabime, Kamuraga, Nego, Samabia, Dakani, Dwaja, Nason Dancing, Tibo, Yango Kakani Gabido. Additimabe, Neha, now Ted Chanaku Yashi Dogabari. Do ya Jabo Itamachine, DJ Zagule, told Don Buka Labido. Nason Janide, Kida Dancing Ule, DJ Senebe, Labido, Tika Kalaga. Tusane, the Yangujigale, Dani Topo Lagabari. Mr. Daddy Dogo, Dead and Dakani, Miku Winnegale, Tinanguji, so you dago Kanayabi. Mojo Nabiaba went Kamura Dugaba, Tego went Agabari. Lungalene Goba, Kamuraga, Dunedu, Kodabu, the Lone Gabi. Kagazo Nebe, a baby to be like that, Tamiliga, Tiniama Tabi, don't win Lagaga. Do ya Trago Sweda, Kamura and Nagule, Tamiyan and Lambi Toga Library. Lungalene Gole, Mr. Daddy Duya Puega, Chemi getting bigger like Jabido. A cushion in a Piajaniale, Sadden Pucha Piazi Lagabari. Aloha, Chemi Libe, Piajanegani, Trapila Nangabido. Shuyang Jabiagule, Nika Pianbido, Yulan Gabari. Tabeme, the Ruri Drag Kansure Yakuga, Tama Bola Gabi. Manakin, Niyang Jigale, the Pipine, Topola Negabari. Yoduri Alonga, the Ruri Piazigo, Chemi Pianamam, Hobusura, Tine Gajabi. Drogo, Kulumu, Sundagani, Libo Piget, Nicole, Jedudi, and Nosaka Pionigabari. Aritimabe, Lungaliniha, the Tondukugo, the Tia Tagabido. Mutuming a Lee Boca Honda, Lesson Piget, Shiham Piara, Bustajigule, the Tia Tagabari. Do ye Jabo Itemachine, Bustagule, Chachime, Topiaga Labido. Truly, Piarego, Jamie Piano de Lupia Gabari. Shuyang Jabia Swango, don't you beat away, Shiyang Jarai Pustago, Wimbabons and Piangue Labido. Lungalene Bawen, Puadari Alongale, Nimatoki, Jamie Libe Piarego, Piaoshi Lagai Jabari. Dibibi Pibidore Namaro, Neha, Dingazar Kuyashi Dagabido. Kuran Piane Mada, Kuyabaga, Tutala Mesura Gulati Dagabari. Mr. Daddy Bawen, Joturi Alongale, Dunia to Piandaga Jabido. Nata Yala Me, Yeniki Nicole, Piasangue Jabari. Kisa Dango, the Lady Jibe loaded the Nehale, Yenem to Robe, Tadi, Pushila Gabido. To Matabi like the Kida Luyegule, Piane Doyo Shimbiangelabari. You mean a little Ranele, Chima, Okima, Subi Dagabido.
အဖေဖြစ်သူရွေးချယ်ပေးလိုက်တဲ့ညာဆောင်အလုပ်ကသူ့ရဲ့ဘဝတဆင့်ချိုးပြောင်းလဲသွားခဲ့တယ်ဆိုတာသင်ခန်းစာအနေနဲ့အမြဲမှတ်ယူထားခဲ့လိုက်ပါတယ်။ဇာတ်လမ်းရဲ့နောက်ဆုံးမှာတော့နိခာသူ့ရဲ့ DJ ပညာတွေကိုပြလိုက်တဲ့အထိပါတက်ဆောင်လာခဲ့ပြီးတော့အတော့ဝင်လာတဲ့ရုပ်ထုတွေကားခုံးလို့ရအောင်လို့ဒီခက်ဖြောပြပြနေခဲ့ကောင်။ပြောချင်တာနဲ့ပဲဇာတ်လမ်းလေးကဒီနေရာမှာပြီး